မင်္ဂလာပါရှင်ရွှေကုန်းကနေတင်ဆက်ပေးမယ့်သတင်းချောင်းကတော့မျက်စိယောဂအထူးစေယုံကြီးရန်ကုန်တွင်မျက်စိယောဂဝေဒနာရှင်မောင်းများစွာအားနေ့စဉ်ကုသပေးနေတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတောင်မွေမြို့နယ်နတ်မောက်ရက်ကွက်နတ်မောက်လမ်းရှိမျက်စိယောဂအထူးစေယုံကြီးရန်ကုန်တွင်ရန်ကုန်မြို့အပါအဝင်အနေနဲ့အရရက်မှာမျက်စိယောဂဝေဒနာရှင်မောင်းများစွာအားမျက်စိအထူးဆရာဝန်ကြီးများဖြင့်နေ့စဉ်ကုသပေးလျက်ရှိတယ်လို့သိရပါတယ်။အခုကဲ့သို့ကုသပေးရာတွင်မျက်စိယောဂအထူးကုစေယုံကြီးရန်ကုန်၏အရေးပေါ်ဌာနအား24နာရီဖွင့်လှစ်ထားလျက်ရှိပြီးလူနာများအချိန်မြေလာရောက်ပြသနိုင်ကြောင်းသိရပါသည်။အထူးသည့်မျက်စိပြင်ပလူနာဌာနအပြင်မျက်ခွန်မျက်ရည်လမ်းကြောင်းနှင့်မျက်လုံးအိမ်ပိုင်းဆိုင်ရာမျက်စိယောဂအထူးစံသက်ခန်းမြင်လွန်နှင့်မျက်စိနောက်ခန်းဆိုင်ရာမျက်စိအထူးစံသက်ခန်းမျက်ကြည်လွန်ဆိုင်ရာမျက်စိအထူးစံသက်ခန်းရေတင်ယောဂမျက်စိအထူးစံသက်ခန်းကလေးမျက်စိယောဂဆိုင်ရာမျက်စိအထူးစံသက်ခန်းမျက်စိအတွင်းမိုင်းရောင်ယောဂအမျိုးမျိုးမျက်စိအထူးစံသက်ခန်းမျက်စိအတွင်းတိမ်နောက်ဆက်တွဲယောဂအထူးစံသက်ခန်းစသဖြင့်သက်ဆိုင်ရာဌာန9ခုအားသတ်မှတ်ထားတဲ့နေ့ရက်များလိုက်နေ့စဉ်နံနက်8နာရီခွဲမှညနေ4နာရီထိဖွင့်လှစ်ပြီးမျက်စိဝေဒနာရှင်လူနာများအားလိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုများဆောင်ရွက်ပေးလျက်ရှိကြောင်းနဲ့အွန်လိုင်းကြိုတင်စနစ်ဆောင်ရွက်လျက်ရှိပြီးCamerbot application ဖြင့် Messenger မှာမျက်စိယောဂအထူးကုစေယုံကြီးရန်ကုန်တွင်ကြိုတင်စနစ်အားရှာယူ၍ပြသနိုင်ကြောင်းလည်းသိရပါသည်။2023ခုနှစ်တွင်အကြီးစားခွဲစိတ်မှုပေါင်း9432ခုရှိပြီးပြင်ပလူနာစုစုပေါင်း14329ဦးကိုအောင်မြင်စွာကုသပေးနိုင်ခဲ့ကြောင်းလည်းသိရှိရပါသည်။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့လာတာပါ။